အားလုံးပဲမင်္ဂလာပါရှင်ဒီနေ့အိမ်မှာဖတ်ထုတ်လေးကြော်စားဖြစ်လို့ကြော်နီးလေးလာပြီးတော့မျှဝေပေးရဖြစ်ပါတယ်ဒီကြော်နီးလေးရဆိုလို့ရှင်တော့ဖြင့်အရန်ကျွရပြီးတော့မှစားလို့ကောင်းတဲ့အပြင်အိမ်မှာပဲစီတန်းတန်းနဲ့ကြော်ထားတာဖြစ်တဲ့အတွက်ကလေးရောလူကြီးရောစားဖို့အဆင်ပြေပါတယ်ဖတ်ထုတ်အတွက်ဒီမှာတော့ကြက်သားကြိတ်သားကိုသုံးထားပါတယ်ဒီနေရာမှာကွက်သားဓမ္မမဟုတ်ပစုံကိုလည်းသုံးလို့ရပါတယ်ဒီကြက်သားကြိတ်သားတွေကိုကြက်သွန်မိတ်အနှင်းငယ်ခါကျက်ဥတောက်ဆင်ထားတာအနှင်းငယ်ရဲ့ထည့်ထားပေးလိုက်ပါတယ်ပြီးလို့ရှင်တော့အရသာအတွက်ဟင်းသီးဟင်းရွက်မှုကိုထည့်လိုက်ပါတယ်ပြီးရင်ပြောင်းကုန်မှုထမင်းစားစုံနဲ့တစုံကွဲစာထည့်ပင်းငယ်မြရဲ့အကြီးထမင်းစားစုံတစုံခရုစီထမင်းစားစုံတစုံထည့်ပြီးတော့တေးသေးချာချာနှံ့ဆက်အောင်နှွှဲထားပေးလိုက်ပါတယ်အားလုံးနှံ့ဆက်အောင်မှွေပြီးသွားပြီဆိုလို့ရှင်တော့နိုင်ဝက်လောက်နှက်ထားပေးလိုက်ပါမယ်နှပ်ပြီးသွားပြီဆိုလို့ရှိရင်တော့ကြက်ဥတစ်လုံးရဲ့ငရုတ်ကောင်းမှုအနေငယ်ထည့်ပြီးတော့တေချာနှံ့ဆက်အောင်ထပ်ပြီးတော့မှွေထားပေးပါမယ်ဒီအဆင့်ကမနက်ခင်မှာလည်းထည့်ထားပေးလို့ရပါတယ်နော်ကိုယ်အဆင်ပြေသလိုလုပ်လို့ရပါတယ်ကဲဒါဆိုရင်တော့ဖတ်ထုတ်ဖို့အတွက်အဆင်သင့်ဖြစ်ပါပြီပထမအဆုံးကော်ပြက်အရွက်ကိုသုံးပါမယ်နော်ဖတ်ထုတ်တဲ့အရွက်ကိုမသုံးပါဘူးကိုလိုချင်လောက်အသားကိုဖတ်ထုတ်ရထမှာထည့်ထားပြီးပြီဆိုလို့ရှိရင်တော့တောင်လေးတွေမှာရေးဆွတ်ပြီးတော့အလွယ်ကူဆုံးဖြစ်တဲ့သတိကံပုံလေးကိုထုတ်ထားလိုက်ပါတယ်ဒီနေရာမှာဘာဖြစ်လို့ကော်ပီရွက်ကိုသုံးတာလဲဆိုတော့ပြုတ်စားတဲ့ဖတ်ထုတ်ကကြတော့ရေပူထဲမှာထည့်လိုက်လို့ရှိရင်ပြက်ခရမသွားအောင်လို့နည်းနည်းထူတာလေးကိုသုံးရပါတယ်ဖတ်ထုတ်ကြော်ကကြတော့ပပလေးနဲ့ကျွတ်ကလေးနဲ့မှစားလို့ကောင်းတယ်မလို့ကော်ပီရွက်ကိုသုံးတာပါဒါကတော့အိမ်မှာအများနဲ့လုပ်နေကြပုံစံလေးပေါ့နော်ကိုအဆင်ပြေတာလေးကိုသုံးလို့ရပါတယ်ကဲခုဆိုလို့ရှိရင်တော့အကုန်လုံးလည်းထုတ်ပြီးသွားပြီဖြစ်တဲ့အတွက်ကြော်ဖို့အဆင်သင့်ဖြစ်ပါပြီခုလိုမျိုးကြော်တဲ့နေရာမှာမီးကအရေးကြီးပါတယ်နော်သူ့ကိုမီးအများကြီးနဲ့ကြော်လိုက်လို့ရှိရင်ဘေးကဖတ်ထုတ်အသားလေးတွေကတူးသွားပြီးတဲ့အခါကျတော့အထဲကကြက်သားကမကြက်တာမျိုးဖြစ်တတ်ပါတယ်ဒီလိုမျိုးရွှေအောင်လေးတန်းနေတဲ့အထိမီးအေးအေးလေးနဲ့ပဲကြော်သွားပေးလိုက်မယ်နော်ဒါကတော့နောက်ထပ်ပုံစံလေးတစ်မျိုးစားခြင်းလို့အမြန်ခောက်လိုက်တာပါအလွယ်နည်းလေးပေါ့နော်ဒါမလုပ်လို့ရှိရင်လည်းကိစ္စမရှိပါဘူးဒီလိုလေးမီးအေးအေးလေးနဲ့ကြော်သွားလိုက်တာအရန်ကိုမှစားလို့ကောင်းပြီးတော့ချွတ်ရွာတဲ့ဖတ်ထုတ်ကြော်လေးတွေရပါပြီဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဟင်းချက်တဲ့ဗီဒီယိုလေးတွေကိုကြိုက်တဲ့ဆိုလို့ရှိရင်တော့ like and follow လေးလုပ်တော့ပေးပါအောင်နော်နောက်ဗီဒီယိုကြမှာပြန်တွေ့ကြမယ်တတာ